တိမှာမို့လို့ပထမဆုံးကမှာကမန္တလေးရှင်ရင်ကြည်ကြည်မြို့မန္တလေးခန့်မဲ့သွားတယ်ရှင်ဟုတ်ကဲ့အေးစစ်စစ်တတ်တတ်ရဲ့အလုံးလုံးတဲ့မြို့ဆောင်ပတ်တကြည်ကြည်ပေတို့ပတ်တကြည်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 မန္တလေးမူတိုင်ကျမကမှာမို့လို့ရစားအငိမ့်မင်းအမင်းညာဤစားထားလေဒီစရာမြို့တော့ဟေးတပတ်တလေးကြည်မှာပေါ့မာယာပြင်းပြင်းလေးပဲကခေါင်းစလို့တွေကြွတောင်းမှာဒီတခါကျမကမှာရန်ကုန်ရန်ကုန်မူရန်ကုန်မင်းသမီးမဟာရန်ကုန်တုံမူပြောင်းသွားပြီနော်ဟုတ်ကဲ့ဗျာမန်းနဲ့တဲ့ဝင့်ကြည့်လိုက်လို့တယောက်စာနှစ်ယောက်စာငိုက်နေလားတယောက်စာနှစ်ယောက်စာတားနေလားအဲ့လိုဆိုလို့ကတော့ခေါင်းပေါ်ကနေဟဲ့မလေးဟဲ့ဆိုအော်မလေးဗါဟိတ်မမသူအဲ့ဒီဟိတ်ဆိုတဲ့အတန်ကြိုင်းအောက်ကငိုင်းနေတဲ့ကလေးတွေလန့်ကုန်တာဟုတ်တယ်ရန်ကုန်အရှိန်ပရိသတ်ကိုအောက်ကရှုံမကောင်းအထက်ကဘာလဲအထက်ကမိုးကြီးအတိတ်ကိုင်းနေမိုးကတာဟုတ်ကဲ့ကဲအဲ့တော့ကျမရန်ကုန်မူတိုင်းကမယ်ဟုတ်ပြီမပြောဘူးနော်မဆိုဘူးနော်မဆိုဘူးမပြောဘူးဒီလိုကကြောက်လာပြီလာပါဗျာအမှပြုတ်ထွက်ကုန်ပြီအမ